드디어. 어? 开啦！这个黑标你也拉开？咱们明天今天 off 哩？大哥来没弄啊？说。你表示过的他咋啦？比说表你妈帮侬？明天帮忙表来帮帮你罗拉开。啊，啥罗道理罗？哎妈，明天见侬罗表示过的那边没？哭了。爸嘞，你后天过么困难罗么啦？娘，咱们好日子啥都没别见侬。你妈开耶，啥都没别吧？让大人们呢？对吧？咋的？可忙断了。对吧？过龙水来送水，你咋没跑？他都去哪了？啊，给你了，没得了我啊！水来送水呢，欠你嘛不？那俺咖啡倒了咋洗的？我倒完了，留我。那，拆。吼吼吼！都跑跑的，嗯？没办法嘞，三年嘞，没为的嘛啦，罗三三尿他飙鼻了，难受了家的，啦。你那里人来吧，别你那里。我那边吧，我啥咖喱吧，你别瞄嘛。没有，我那老说不了，我还没瞄那人帮生意呢。没有，我那都过了标呢，哥。咋嘞？得听讲了，得听说了，那过了标了，我那得行了，我管没样的。 没有，没这古龙来送水哪位咯？哎，把我们，为啥你把你来了？这古
ညစ်စေရဲ့ဦးနဲ့ထမင်းကြော်လေးစားလာအောင်ဒါနဲ့ကိုညွတ်စေရှစ်တူမှာပြောင်းတော့မယ်ဆိုတာတကယ်လားတကယ်သေးကြလားတကယ်လေကွာဟိုမှာပြင်ဆင်နေတာမင်းမသိဘူးလားဘာလဲအစတော့ကတော့ငါတို့မှာတရားအိမ်မောက်ခေါ်တင်ထားတော့မင်းလည်းဘာဖြစ်တယ်ညာဖြစ်တယ်နဲ့အခုတကယ်ပြောင်းတော့မယ်ဆိုတော့မင်းစိတ်မကောင်းဖြစ်နေတာလားဟုတ်တယ်စိတ်မကောင်းဖြစ်တယ်သူတော်တော်မဟုတ်ဘူးเนาะကျမအတွက်ကျမကိုမိုဘိုင်းရှာယူထားတဲ့ပတ်စံလေးဘလို့စမှမသိတော့ဘူးမတူမှာလည်းမိုဘိုင်းနဲ့ဘာဆိုင်လို့လဲကွာကိုညွတ်စိန်ရှင်တည်တယ်နဲ့ရှင်ကောင်းမရှောင်နဲ့နော်ဒါတော့မင်းတို့မလို့ရှုပ်ထားတဲ့ကိစ္စတွေပဲကွာကိုယ့်ကိုရှင်းပေါ့ဒီမှာကိုညွတ်စိန်ကျမကလေရှစ်တူမှာနဲ့အောင်သွဲပေးမယ်ဆိုပြီးတော့လေသူ့ကိုပြောပြီးတော့ပတ်စံချီထားတာသူလည်းဒါကြောင့်ကျမကိုချီတာမဟုတ်ဆိုဘလို့လို့ချီမှာလဲမင်းကွာငါတူမှာသဘောမတူတဲ့ကိစ္စကိုမင်းတို့လိုက်ပြီးတော့မအတေးလို့ကိုညွတ်စိန်ရှင်ကအခုတော့ကျမကိုအပြစ်ပြောပြီပေါ့ရှင်ကတော့အိမ်တော်ဦးစီးဖြစ်ပြီးတော့ဘလို့ရှာနိုင်လို့လဲဒီမှာတနေ့တနေ့ရှင်ရဲ့ကိုမိုးကလေဒီမှာ900တထောင်ကြတယ်နော်ဦးလေးနဲ့တော်လေးကိုအမြန်ကြောခဲ့ပါရရှင်။အေးအေးတမီးရှင့်။အေးငါတမီးသွားလေရလာလေရရောက်တဲ့အရက်မှာအဆင်ပြေချောမွေ့ပါစေကွာ။ဘေးဆုံးနဲ့ပြေးပါစေလေ။မင်းစကလေးကိုဆုလေးလိုက်ပေးလိုက်ကွာ။ကျွန်မပေးလေသူကဆုပြေးပြီးသားလေ။ရှင်။ဟုတ်တယ်လေ။အိမ်ကကျွတ်လွတ်သွားတဲ့ဆူရသွားပြီ။မင်းကခလေးကဘာလို့ပြောနေရလဲ။ကျမပြတော့မှားနေလို့လား။ဘာမှားလို့လဲ။သူ့အိမ်ကထွက်သွားပြီဆိုတော့အေးစီသွားစရာတော့လာချင်တာလား။ကျွတ်လွတ်သွားပြီဆိုတော့ပြောတာလေ။တော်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 ။ညှင်းသွားလိုက်ပါဦးမယ်။သွားစမီးသွားသွားသွား။ကိုညွတ်စိန်စားစရာရှိရစား။သွားတဲ့လူကသွားပြီလေ妹妹，没别多没路来过，对吗？我没得生活表来的过。他们到这的，俺免费多嘛骗呗，免得苦苦骗你天天。都钱那边要不来了话，奶奶要偷生的。哎吧，好吧咪。ဒါပေမဲ့မင်းတို့ရကူကွာအရေးတကြီးချိန်းတာလည်းမဟုတ်ဘူးစံညိုလေးတော့အေးဆေးစားတော့မှာကွာပြီးတော့ဆရာဝန်ကမင်းကိုတောက်ဖို့ဆေးပေးထားသေးရဲ့မလားဒီစံညိုလေးတော့ဝင်အောင်စားတော့မှာကွာနော်ငါတောက်လို့ဖြစ်တော့တယ်ခင်ဗျမင်းမတောက်လိုက်တာငါတောက်ရမယ်ကွာချောဘာတွေလုပ်နေတာရောတိစုံချင်းပြေးချက်မလို့အဲလူတွေရွက်ဒီခူးနေတာဟောချောရေအကူခူးပေးမှာပေါ့ဘာလို့ကိုရင်ခူးနေရလဲချောပြင်မှာပေါ့ဩပြင်မှာကိုကြီးရေချောကနှီးရင်လှုပ်လှုပ်နေကြဆိုတော့အခုအလုံးလို့ကင်းနေကိုကြီးရေကဲအဲ့ဒါဆိုရေချောအပြင်းပြေဖို့အတွက်
ကိုကြီးဘာလုပ်ပြန်လဲပြ။ချောရလေ။ကက်ဆက်လေးလုံးလောက်ရှင်အပြင်းပြေမလားလို့စဉ်းစားမိတယ်။ဟင်?ကက်ဆက်။ကက်ဆက်ရှိရင်အပြင်းပြေပြီလား။ထင်တာလေ။ကဲဟုတ်ပါပြီ။အဲဆိုရင်ချောအပြင်းပြေဖို့အတွက်ကိုကြီးကက်ဆက်လေးပြီးမှာနော်။တကယ်နော်။ကဲရောတာ။ပြီးရ။ဒီကမ္ဘာကြီးမှာမင်းဆက်နေစစ်နေလို့ထင်လားဖျားကျွန်တော်အဲ့လိုမလုပ်ပါနဲ့ဆရာရယ်ကျွန်တော်မှာမိမနဲ့သားသမီးရှိပါရယ်သူတို့အားလုံးကျွန်တော်ကြောက်ဖက်ရှာကျွေးနေရလို့ပါကျွန်တော်ဒီလောက်ကပြုတ်သွားရင်သူတို့ကလုံးငတ်ပါလိမ့်မယ်ဆရာကျွန်တော်တနာပါဆရာရယ်ကျွန်တော်နောက်ဆုံးစင်ညင်ပါမယ်မင်းဆက်ညင်တွေကုန်မလားဟင်မလုပ်ခဲ့တဲ့အလုပ်တွေနင်းပြီးတဲ့စင်ကြီးလေးနဲ့လုံလောက်မယ်လို့မင်းထင်သလားကျွန်တော်စိတ်တက်ပြပေးပါဆရာရယ်စိတ်တက်ပြပေးပါကျွန်တော်အလုပ်ကတော့မထုတ်ပါနဲ့ဆရာရယ်မင်းသာငါနေရာမှာဆိုရင်ဘယ်လိုအပြင်းမျိုးပေးမလဲပါလားစင်စားရခန်းတယ်လားဟမ်အဲ့ဒါပဲလူတိုင်းကကိုယ့်ဘက်ကအစာစီလိုချင်ရတဲ့သူတွေကြီးပဲအနစ်နာခံမှုကြတော့ဝေးသေးမင်းကျွလွန်တဲ့အဖြစ်ဟာမင်းပထမဆုံးကျွလွန်တဲ့အဖြစ်ဖြစ်နေလို့ငါဘက်ကနေပြီးတော့မင်းအပေါ်မှာရှော့ရှော့ပုံပုံစကားပေးမယ်ဟုတ်လားအေးနောက်ကတခါဒီလိုအခွင့်အရေးမျိုးမရဘူးဆိုတာမှတ်သားကျေးဇူးတင်ပါဆရာရယ်ကျွန်တော်နောက်အဲ့လိုမဖြစ်စေရပါဘူးစိတ်ချပါဆရာမင်းတို့ဆက်ရှိရတယ်ဆက်လုပ်တော့ဟုတ်ကဲ့ပါဆရာဘူလင်းရေရှေ့တူရဲ့ဂျိုကောင်းကောင်းရိုက်ချိုးထားနိုင်မှာနောက်လူတွေကောင်းမွန်နိုင်ပါတတိနိုင်ငံခြားနေပြီးတော့ဖန်ဆီအောင်လာပါပြီအာโอเคအရှင်တို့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 ဟဲ့မင်းညာဘယ်သူလဲမိုင်းအရှင်မရဘာလုပ်လားဘာကိစ္စရှိလို့လဲအတိအဆမြတ်တော်ထင်တယ်ဆမြတ်နေပြောင်းတော့မှကြားလို့အဲကျွန်တော်သူ့လာတော့အဲ့ဆိုတော့ဆမြတ်မရှိဘူးဟေးဟာဟုတ်သူဘယ်ချက်တော့သွားလဲဘာကားစီးပါလဲနေအဲ့လည်းငါလည်းမသိဘူးကိုညိုစိန်ကိုညိုစိန်ဟဲ့ဘယ်သူမှမရှိကြအောင်လားတကားလားဖွင့်လားအဒီကျွန်တော်တောင်းမှန်ပါတယ်အဒီအင်းမသူဘယ်သွားလဲဘာကားစီဆုံးငါမသိဘူးစိတ်လည်းမဝင်စားဘူးမင်းရလဲကွာကိုယ်ရင်လာတဲ့အဲ့ဒါကောင်းကောင်းမွန်မွန်ဆက်ဆံပါကွာတလာလူတွေအိမ်ထဲဝင်အမလေးဒီကိစ္စလုံးအိမ်ထဲဝင်စရာမလိုပါဘူးရှင်းရှင်းပြချင်းရှင်းလို့ရှင်းပြလိုက်ကြားပါလေကျွန်တော်အိမ်ထဲဝင်တော့ပါဘူးဒါနဲ့လူလေးဟာကျွန်တော်အမြဲတငယ်ချင်းပါစေုံသွားတော့မြန်နေပြောင်းတာဝန်ကြရဲဆိုတာ ਨੇ သူဘယ်နေကိုပြောင်းလဲဆိုတာသိကျင်တော့ကျွန်တော်သူနဲ့လာတွေ့တာပါကြီးကြီးရေးနားစစ်ပါခင်ဗျာဒီလေ7နာရီဘတ်ဆိုဝမ်ဘတ်2ဘော်ဒ်အများကြီးလိုက်ပါပြီးကြီးတယ်ခင်ဗျာလက်ပံဖတ်ဖို့နေများပြသပြီးပါကဘတ်တော်ရင်ပတ်ဒူဒီ9649ရေဘော်တို့လောက်ဘတ်တူးရင်ပတ် 9489800 ရေဘော်တို့လောက်တက်ရောက်နေရာယူပြီးပါရင်စစ်တာရခိုင်အပ်ပါတယ်ဘော်တော်ရင်ဘော်တို့မတက်ပြီးကြီးမားလေးနဲ့တော့ပုံပြင်းများကိုစံစာဌာနတွေဘာရောက်တာသိသိပြီးကြပါစစ်တာရခိုင်အပ်ပါတယ်ကျေးဇူးကြီးရေးနားစစ်ပါခင်ဗျာလိုက်ပါဖို့ဆောင်ပြီးကြီးတယ်ခင်ဗျာလူကြုံရင်အရာဘော်တော်ရင်ဘော်တို့လိုက်ပါဖို့ဆောင်ပြီးမတူကြပါရင်ဒီသားဆိုတော့စစ်တာရခိုင်
ချောေးချောချောဒီမှာလာကြည့်ပါဦးကွာအေးချောချောေးချောလာဒီမှာလာကြည့်ဦးလားဘာလဲကိုကြီးဒီမှာကျန်းဘာလဲဆိုတာဟဲ့အဒီကဆက်လေးကချောတာလားဟုတ်ပါတယ်ဗျာရော့ဒါချောအတွက်ကိုကြီးဒီနေ့မျိုးတက်ပြီးတော့သွားဝယ်တယ်ဆိုတော့ချောအတွက်ဒီကဆက်လေးသွားဝယ်တာချောပြည့်အမြဲတမ်းနှထောင်ဖို့အတွက်နော်ကဆက်လေးကချစ်စရာလေးကိုကြီးရဲ့ကိုကြီးချောအရင်ချစ်တာပဲနော်ချစ်တာပေါ့ချောရဲ့ချောအရင်ချစ်တာအော်ဟိုကိုကြီးကိုကဲလို့ချောထားထားပေးမယ်ဆိုရင်အာအိုက်ကြတဲ့အခါကျရင်ကဘာမြေစုံထိချောင်းမြေလံပြီးတော့လိုက်ရှာမှာသီလားဆရာပါကိုကြီးရေချောကချောပေါ်ကောင်းတဲ့လူပြောက်ကိုခါချောင်းထဲချင်နဲ့ထားခဲ့ရမှာလေဟုတ်တယ်လားတဆလီရချစ်စရာလေးဒါဆိုတော့နားထောင်ရတော့အဲဒီက CD ထည့်တဲ့ဟာအော်အဲ့လိုအဲရေဒီယိုကဒီကဖမ်းတာလေဒါမှာမှာဒါပလေးဒါနှိမ့်လို့ရှိအမီပလက်နဲ့ join မှာဖွင့်လို့ရမှာပေါ့ချောရဲ့ตาเล็กไงๆตรงอ่ะลั้นช่องตัดซะอยู่เนี่ยก็ไม่ผิดไหนปูตาเล็กฉีรอบกောက်ไปเล้มาซะลูกเนี่ยนอกก็ตะกอกๆไล่หนีแกล่ะตัวเมียคลี่เนี่ยရှင်ไล่ตรงมาโกคลี่อ่ะลั้นช่องนอกจ่านี่มั้ยมินตีแกได้มั้ยล่ะไอ้อู้หมอหลูเว้ยบ่เนี่ยเยအခုချိန်မှာဒါလီကသူ့ဘဝလမ်းကြောင်းသူ့ဟာသူရှောက်လမ်းမယ်အရွယ်ကိုရောက်နေပြီသူ့တငယ်ချင်းတွေဆိုရင်ကွာတာလမ်းပေါ်မှာပြေးတော်ပြေးနေပြီမြတ်ဒါလီကိုတာလမ်းပေါ်မှာပြေးနေဖို့ထိန်းထားတဲ့ကိုလူလက်တွေကိုလွတ်တက်ပြီလို့မြတ်မထင်ဘူးလားဟမ်အဲ့လိုလွတ်ပေးလိုက်ตาลิตาลั่นมามาไม่ปี้နိုင်มาညတော့ซูยิ่มิเรညက်ก็เลยกว่าไม่ปี้နိုင်มุสวยเนาะมาปี้จินเนี่ยใส่တော့ต้าสีมาปอลามาบ่ညက်ก็ปี้จินสีก็ปอลาบาบิเดะไอ้ตะหลงก้าวโมเล็ดจิมาทาวซอยผ่องๆผิวๆปี้နိုင်มามะล่ะใส่มาปูบาเนี่ยညက်ก็ตาลิตาลั่นตะช่องเป็นมั้นล่ะรู้สิน้าขู่พูดด้วยกูรู้ซีซั่นทาบาเลยกูตะเกยပြောน่ะล่ะกูตะเกยบ่ညက်ညတော့လေအကိုရောနားကုန်မလဲတော့တကယ်လို့သာသားလေးတစ်ခုခုဖြစ်သွားခင်မြတ်ကတော့လေအကိုရောခွင့်လွန်နိုင်မှာမဟုတ်တော့ဗျာလေအဲ့တော့လေမပူပါနဲ့စိတ်ချော့ပါเนาะဒီမှာတနေ့ချလို့ရှိရင်လေမြတ်ရဲ့သားအတိတရားရည်နဲ့သူဒီအိမ်မို့ပြန်ရောက်လာမှာဒီကနေ့သတင်းကောင်းတွေပါလာတယ်မြတ်မလေးမျက်နှာလည်းမကောင်းပါလားဘာဖြစ်နေသလဲအခုရလဲတိပ်ပြီးသားဖြစ်တကူမတိကြံဆောင်မင်းနေပြန်မှာညီမငါညီမကိုလေရင့်ကျက်ပြီလို့ငါထင်းနေတာညီမအခုရက်ထိကလေးစံနေတော့မို့ကွာဟမ်အခုကြီးဟမ်သူသတင်းကောင်းဆိုတာဘာလဲအခုကြီးဒီကနေ့စင်ကာပူက fax တကူဝင်လာတယ်လေဟုတ်ကဲ့company register ကိစ္စရောစက်ရုံကိစ္စတွေကအားလုံးဆင်ပြေသွားပြီလေ။ဟာမင်းသားချပဲကိုကြီး။ဟိုဒါဆိုကျွန်တော်တို့ဘက်ကစားရစားနေအကုန်လုံးအစင်းစင်းလုပ်ထားလိုက်ရတော့မှာပေါ့။အာမြန်နေသမျှညံလီကောင်းနေပြီပေါ့ကွာ။ဟုတ်ကဲ့ပါကိုကြီး။အေးအေးစင်ကာပူကိစ္စအောင်မြင်သွားပြီဆိုတာနဲ့ရင်းကားတဲ့ဆိုင်ငါတို့ကပို့ပြီးတော့နှစ်ဆအလုပ်ရှုပ်တော့မှာနော်။ကိုကြီးအားအလုပ်တွေရှုပ်ချင်တယ်လို့ရှုပ်စမ်းပါလေ။ကျွန်တော်လုပ်နိုင်ပါတယ်။အကိုကြီးစိတ်မပြည့်စီရအောင်เออ
ကဲစားကြရအောင်ဟုတ်ကဲ့ပြီ Thank you ဆရာမလေးနိုးလာပြီလားဟုတ်တယ်မင်းရလာဆရာမတော်မျက်စာပြင်ထားတယ်ဆောင်ဆောင်ဟုတ်ကဲ့ပါရှင်ဟဲဗမာမုတ်တွေအများကြီးပါလားမုတ်ကျွဲသေးတွေရောမုတ်လိပ်ပြာတွေရောရွှေကြီးတွေရောမတ်ညူရဲ့ဒုက္ခခံလို့ဟောဆရာမလေးရဲ့ဒါဒုက္ခမဟုတ်ပါဘူးဆရာမလေးကဒီဘွားကိုကျမ်းမာရွတ်ပြုစုဆောက်ရှောက်ဖို့ရောက်လာတာလေမညူရောပြုစုမတ်တောင်းဝင်ရှိတယ်လေစားလိုက်အောင်ဆရာမလေးဟုတ်စားကောင်းလိုက်တာမရဲ့မစားရကြလို့လားမသိဘူးဆင်မလေးဒီနေ့နားလိုက်ပါလားမနေ့ကမှရောက်တာဆိုခီးပန်းနေမှာပေါ့နားလို့မရပါဘူးမညူရဲ့ဒီနေ့ဆေးရုံမှာအစည်းအဝေးလဲတွားတက်ရအောင်ပါလေပြီးတော့နာမည်ရှင်းလဲတွင်းရအောင်မယ်ဩဆင်မလေးတကယ်လို့ဆေးရုံသွားမယ်ဆိုလေရွာထိပ်ကစီနေကြဆိုင်ကဲကဲတွေရှိတယ်ငှားပြလိုက်မယ်လေဆင်မလေးရွာနဲ့ဆေးရုံတွေကဝေးလို့လားဟင်ဝေးတာပေါ့ဆင်မလေးဆိုင်ကဲနဲ့သွားမယ်ဆိုဒီကနေ55မိနစ်တနားလောက်သွားရတယ်ဆင်မလေးမညူမြန်းအောင်လေဒီရွာထဲမှာအိမ်လေးတစ်လုံးတော့ငှားပေးလို့ရမလားယင်။ဘာလို့ကိုလဲဆယ်မလေးရဲ့ဒီမှာမညူတယောက်တည်းနေနေရဒီမှာပဲနေပေါ့။မညူမျိုးသားလည်းမန်းလေးအလုတ်သွားလုံနေတာတနေ့မေပြည့်ရမှာပဲပြန်လာတာ။တခါလေအလုတ်များရင်ပြန်တော့မလာအောင်။ဘော။ဒါဆိုမညူကဒီမှာတယောက်တည်းနေနေရတာပေါ့ဟုတ်လား။အမ်ကလေးတွေကိုစာတင်ပေးနေနေတာကလေးတွေနဲ့အဖော်ပြုပေါ့။ပတ်ဝန်းကျင်ကလည်းကောင်းတယ်လေ။ဘာပဲဖြစ်ဖြစ်မညူရဲ့မညိုမျိုးသားပြန်လာတဲ့ခါကြလို့ရှင်အိမ်မှာလူပိုးကြီးရှိနေတော့မကောင်းလေအာနာစရာဖြစ်နေမှာပေါ့အိမ်မရှာပေးပါနော်မညိုကဲပြောမရလဲရှာပေးပါမယ်ရှာပေးပါမယ်ဟုတ်အဲ့ဒါမြန်စိတ်ချပေးနေမယ်နော်မညိုအစီအွေနောက်ကြမှာဆိုလို့မြန်တော့ပြင်ဆင်လိုက်အောင်မယ်ဟုတ်ပြီဟုတ်ပါစိတ်ချနော်ဆရာမလေးဟုတ်ဟဲ့နင်ပြီးပြီမလားပြည့်လဲသွားတော့ငါထိုးရမယ်ကနေများတယ်ဟာအေးပါဟာဘာထိုးမလဲ၄၅အာ900 2 3 2 3 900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 ညောင်ကြောင်မိသနိုင်သွားတယ်မိချိုးကအရင်ကမှပန်းမှမရောက်တော့ဘူးအဲ့တော့သူ့မှာအလုပ်ကအားနေတာလေတော့မှနေတယ်ဆိုတာကအလုပ်တစ်ခုရှိမှအဲ့မြို့ပုံမှာတော့မဟုတ်ဘူးအရန်ပြို့မကောင်းတာအဲ့ဒါတော့အမှန်ပဲတော်ကြီးတင်းနေဘာလို့မှမလို့ရတော့အရန်ပြို့မကောင်းတာပဲယောက်ျားလည်းဘာမှမခိုင်ဘူးဟဲအဲ့ဒါညီကန်ကောင်းတာဗောတချို့များဆိုလေလင်းရပြီးကြတော့မှပင်ပင်မဲမဲလုံနေရတော့ဟုတ်တယ်မလေးရှုံမဆန်းတဲ့မင်းသမီးလေးမင်းသမီးတဲ့အဲ့ဒါနမေတာလာတာတိလားဒါပေမဲ့အရင်ပြေးဖို့ကောင်းတယ်နှစ်တာဖြတ်နေချင်းနှစ်တာဒီနေ့တော့နည်းနည်းလက်လွန်သွားတယ်ဒဲမထင်တော့တွန်လေးတော့ရနိုင်တော့အမလေးထိမှထိမှဒဲကိုထိမှဒီနေ့ကအေးပါတော့ထိပါသေးတော့ကဲသွားပြီလေဟုတ်ကြီးဟိုဒဲတူတူဆိုတော့လေကျမတို့လှုပ်ကြည့်ရင်ကောင်းမလားအပြင်းပြေပေါ့ကောင်းတယ်လှုပ်ကြည့်လိုက်ပေါ့ဟိုအပြင်းပြေတာပေါ့ဟိုပေါက်တော့လေခဲနင်းပစံနဲ့ဆုတ်တာပေါ့ဟိုအခုခေါနေတဲ့ကဏ္ဍရှိရယ်နော်ထုံးမလားကျမကအခုလောလောဆယ်ပစံမပါမလားဟောကိစ္စမရှိပါဘူးပစံနောက်မှပြရတယ်ကိစ္စမရှိဟိုငါးတလုံးကောင်းတယ်ထုံးမလားကိုတင်းဆိုခလေးပါဖြစ်လာလဲကျွန်တော်လည်းမသိဘူးခင်ဗျာ
မဟုတ်ဘူးလေဒီကတန်ရဘာနဲ့ခိုင်းမိလာလဲလို့မေးနေတာအော်ကျွန်တော်လည်းမတွေ့လိုက်ဘူးခင်ဗျာဘယ်လိုလဲမသိပါလာလာလာခေါ်လာခဲ့အထင်မလေးမလေးကိုတခုတော့မေးလို့ရမလားအော်ဟုတ်ကဲ့ရပါတယ်ရှင့်ဟိုဒီရွာကိုလေမနေ့ကပြောင်းလာတယ်ဆရာမလေးဆံမြဲအဲ့ဒါဘာမှတဲလဲတကယ်လို့သူတဲတဲ့အိမ်တီးလို့ရှိရင်အကိုဘလို့သွားလဲလမ်းညွှန်ပေးပါလားဟင်ဟုတ်မသိဘူးရှင်ညီမတို့အနံ့မယ်ကြားတော့မကြဘူးရှင်အော်ဟုတ်ကဲ့ဟာဒီမှာညကျွန်တော်ခေါ်လာဟုတ်တယ်ရှင့်ခေါ်နေတာရှင့်တော်တော်အသုံးမကျရတဲ့သူပဲဗျာကျွန်တော်ဘာလုပ်မိလို့လဲမသိရှင့်ခလေးကိုထားခဲ့ပြီဒီတိုင်းထွက်သွားတော့မလို့လားသူ့မိလာခေါ်မယ်ဆိုလို့ပါဘလို့ဘလို့သူ့မိလာခေါ်မယ်ဆိုတာနဲ့ပဲရှင့်အောင်ခလေးဖေမဟုတ်ဘူးလားကိုခလေးဘယ်နေရာမှာဘာဖြစ်လို့ဖြစ်နေမှန်းတော့မသိဘူးအဲ့လောက်မှဂရုမစိုက်နိုင်လဲခလေးဖေလုံးမနေနဲ့ရှင့်ဆံမလေးဆံမြမားနေပြီမြန်ဘာမှလို့လဲ။ तू อ่ะဒီခလေးရဲ့အဖေမဟုတ်ဘူး။ तू อ่ะဟိုဘက်ရွာဥွေလာကြီးမင်္ဂလာဆောင်တာအပြင်မကြသေးဘူး။လူသွေးကွာကြတာရက်ပိုင်းပဲရှိသေးရဲ့။တော်လိုက်ပါအောင်ခင်ဗျာ။ဖိုက်ခဏအဲ့ဘလီလေးဒီမိုင်။အော်မိုင်ကျွန်တော်တခုတော့မေးကြရှိလို့ဗျာ။ဟုတ်ဒီရွာကိုလေမနေ့ကမှပြောင်းလာတယ်။ตุนาปุเสียมาเลยสัญญาเลยอ่ะดีจ้ามาเป๋มมาเด้เลยมั้ยอ่ะไม่ติดอ่ะติดนี่ติดนี่ไอ้ตุนาปุเสียมาเลยนี่ลาได้ไม่อยู่รออีมาแท้นี่จ้าเลยฮะอ๋อติดแล้วสิบลูตั๋วเลยจนเราแล่นหญ่นไปบ่าวเปียติดอ่ะบ่าวมังลีอ่ะมังลีเนเน่တော့แล่นเนี่ยมังลีไม้สะบิงน่ะไล่แค่ไล่ไล่ปุ๊บไปซ้อมอ่ะแท้มั้ยจนเราไล่ปุ๊บมั้ยไล่ปุ๊บเหรอฮะไม้จนเราเว้ยเนี่ยขึ้นมามะล่ะมายะมายะสะบิงจ้วงจินเนี่ยมังลีอ่ะมายะตะโบก้าวเนี่ยตะตะมาตะไปเนาะตะอ๋อดันเน่มองลีเนี่ยตุนาพี่เซมมาก็ฮะอ่ะจนเราเจ็ดตูเปียหึนี่กูซิฮะกูซิอ่ะงาเฉยมีอ่ะโอ้มาอีเป้จนเราไล่พ่นมั้ยซูเฉยมีอ่ะเฉยมีอ่ะไซคิงแคเรียร์ละเมอ่ะนะตั๋วงาตั๋วเสียชื่ออ๋อกูซิซิอ๋อๆๆซิมาอีเป้ซิไล่พ่นมาเลยเปียวดิอะคู่เลยซิงไงပြန်မနေပြီလားလိုပါပဲဆင်မရမ်းပြန်မမှာဒီနေ့ကျမှဆေးကမ်းမှာလူနာတအားများရယ်နော်မြန်လေနေခင်ဟိုလေးကိုတောင်းတော့တောင်းမှန်လိုက်တာပဲဒီလားဒါမဲ့အားနာကြိုင်းနော် तू ကသဘောကောင်းပါတယ်ဆရာမလေးရဲ့ပြန်တွေးလိုက်လို့ရှင်အဲ့လူကတော်တော်ကိုစိတ်ရင်းကောင်းတာပဲနော်ကိုနဲ့မသိရဲ့ကလေးတယောက်ကိုဒီလိုမျိုးအချိန်ကုန်ခံပြီးတော့ဘသူကဆေးကောင်ခေါ်လာပါမလဲနော်သူများကိုပဲပြောမနေပါနဲ့ဆရာမလေးရောပါထူးတော့ဟုတ်တယ်လေဆီယမလေးသာသဘောမကောင်းဆိုရင်ဥွေလာရီလိုပြန်ပြောပါမလဲအခုလိုမျိုးမြန်ပုံမှာနွေနွေထွေထွေကြိုဆိုပြီးရဲ့ဆီယမညာလုံးမြန်ကျေးဇူးတင်ပါတယ်ဟုတ်တယ်ကျေးဇူးတော်ရမယ်နော်ဆီဟုတ်ဆီယမမိချောရေမိချောအတော်ကြီးလာလေဟဲ့မရောက်ကြအောင်မရှိဘူးပြင်းသွားရယ်ဘာဖြစ်လို့လဲဟဲ့နင်းတွေသတင်းကောင်းပါလေဟဲ့ဘာသတင်းကောင်းလဲအတော်ကြီးရဲ့ဟဲ့ဒီနေ့နင်းနှလုံးပေါက်တယ်ဟဲ့ပေါက်တယ်အေးဘာကတည်းကသွားရလဲခွန်ကိုခွန်ကိုဟင်းဒီပါဟုတ်ခွန်ကိုခွန်ကိုခွန်ကိုအော်ဒီမှာကိုခွန်ကိုအာထားတာငါ့ဘူးလားပြောလိုက်တာတော်ကြီးရဲ့အေးအဲ့တော့ငါရဖို့ဆိုတော့လေးတောင်းမနေ့ကနင်းထိုးထားလဲဆိုတော့သုံးတောင်းပေးမယ်နော်ထိုးထားတာနှုတ်လိုက်မယ်နောက်တစ်ခါလည်းပဲကြာနှုတ်လိုက်နှုတ်ရော့သုံးတောင်းဒါသုံးတောင်းဟာကောင်းလိုက်တာဘာလုံးမှမလုပ်ရမယ်နဲ့အလကားနေပတ်ဆက်သုံးတောင်းရတာပျော်လိုက်တာတော်ကြီးရေအေးအဲ့လိုနေ့တိုင်းပျော်ခြင်းလို့ရှိရင်နေ့တိုင်းလာထိုးရင်နော်စိတ်ချစိတ်ချထိုးမှာဟဲ့နေ့အဲ့လိုထိုးတာနင်းအောင်ကြသိလားဟာ
ที่มาเลยดอจีติดรัวไปทั่วมาหมดท่าทันชูรีทั่วโอ้อีบ้าอีบ้าเก๋อาสวยหูไปอย่างมางานลูกมือตัวชิมไหลเหมือนดิ่งเนาะท่านพี่ท่านพี่จะชิมชิมยังตาเนาะเต๋อบ้าน้ำนี่เลยลาทั่วเลยเนาะดีลาเก๋ลาเก๋ลาลากูมีเรื่องลาสัญญาไหนฮะสัญญาฉันเดียวบลูลูไปยกเนี่ยเลยฉันพาลาลูกด่าเลยทีนั้นลูกนายเข้าใจใจอะไรไหมลูกสิไม่ได้จะมาเชื่อพี่มาเบียดเดียวเนาะฉันเดียวไล่ลาบูเลยไม่ได้เนาะพี่จะมาดีอย่างเอเดฉันเดียวลูกเนี่ยจะมาด้วยเนี่ยทายาอย่างแค่เดที่ไหนฉันกูจะจะยังคงเปล่าเลยป่าวฉันเนี่ยดีอย่างเนี่ยยังคงเปล่าเลยสุดเราเนี่ยมันดีตรงเนี่ยกูนี่เท่าไหร่ได้เก๋เนี่ยเอาตาอีซี่ซื้อนี่ไล่จ๋าเนาะเนี่ยเอ๋มันอยู่เลยตุ๊นน่ะสกาเปียวจ้อตัวหลูบ้างเลยหลุดถึงหลูบ่าวเปาะชิจะมาเนี่ยล่ะแค่ชิเนี่ยจะมาซื้อให้ชิมั้ยมันอยู่มันหลุดเลยแค่มาชีวิตเฮ้ทุกข์ก็บ่เว้ยมารู้รอมีสู้รอมาเว้ยอ๋อมีเด้ไม่ชีวิตโหลเปียวไล่บ่เฮ้อะถ้ามาโหยามๆก็ใส่มาต้องเลยบ่ล่ะไอ้กูตั้วแก่บีบีไอ้มาไม่ชีวิตโหซุโลนิสั่นลาแก่ล่ะฮ่าเฮ้แน่ๆเรื่องยามบ่ไม่ชีวิตล่ะเฮ้อ๋อยามเนี่ยชีวิตนี่ง่ายามมาบ่ไม่ชีวิตนี่ไม่ยามล่ะบ่แกห่มมาจิบ่ชีวิตบ่ามาไม่ชีวิตเอ้ชิดาแหละไอ้มาต้มหมดแต่เว้ยชิดาอะแล้วงานนี้โนแพ้ไปแล้วไม่ยังไม่ได้ดิมาละเต้นี่ซูนี่ละเต้นี่แจกกอกเลยมั้ยไม่ชินเลยปี้ยอต้มๆต้มๆล่ะตะกะดิบลูฮารีหม่าไม่ติซอซิซิชอมีดุดิกုံมาบีล่ะมาจ้าไหลบล่ะกูอีเยกုံมาบาบีซูมาตรุหลามาปูจาอูล่ะอะล่ะรอชอแล้วบลูติมาแลตีบอกว่าโหตลอดเว้ยกูมีด้วยผู้ดิอกุญชิ้นพี่ตาบาอ๋อมีด้วยผู้ชิ้นโชปัสสาไปไล่ดิชอไม่ไปได้ล่ะอ๋อไม่หอบกูชอไอ้หน่วยดิอกุญชิ้นพี่ตาบีบ้าไม่เป็นเสียไม่ใช่หรอตรุอ่ะสู้กูไล่ก่อนล่ะเอ้ยกูอย่าไปไล่ก่อนหมดเลยมีด้วยกูเราเลยบ้ารู้ลาไม่ปู่ล่ะแล้วตั้วไม่อยากมาพอบ้าผิดหรอเลยอ๋อบ้าไม่ผิดบ้าแล้นตั้วยังคิวใส่พี่ตั้วหลุเปียวหมดบ้านะดีอยู่อ่ะหลูนี่อาโกอาชาพี่อ่ะตรงนี้ตุนาพี่เดียวป่ะจิมาตึกขาชิชิเนี่ยไปနေจินเนี่ยมีด้วยผู้นี่ไม่ใช่อ่ะดีอยู่ล่ะอ๋อบ่ได้อะไรกูนี่กินบะหลอกจ๋าเนี่ยโหไว้อย่ามากาปะซิทู่โหสิอ่ะแมญูขอนี่ล่ะแมญูอ่ะแล้วไม่ไล่ไหนมึงอ่ะจังกูไม่ญูเนี่ยกูมีลาตองน่ะอ๋อแมญูอ่ะเนี่ยกูนี่ตะนี่ดีๆๆกูนี่ล่ะเฮ้ยเฮ้ยโดบกูนี่กูก็โดบ